အစီအပြေမှမွေးနိုင်မှာမလားဘလို့မှမလုပ်နဲ့ဆရာဝန်ကြီးကိုယ်တိုင်စူးစမ်းပြီးတော့မွေးပေးနေတယ်အစီအပြေသွားမှာပါဟာဒုက္ခပါပဲမိဟာကဲငါပြန်သွားလိုက်အောင်မင်းတိအောင်လို့လာပြောတာဆရာဟိုဒီတိုင်းဆိုရင်တွေးပုတ်တဲ့နေရာကိုဆရာသွားနိုင်မှာမထင်ဘူးနော်ဟာဟုတ်သားပဲကွာငါဒီနေ့တွေးပုတ်တဲ့ချီသွားမှာညာလေးကိစ္စပေါ်လာနေငါမေ့သွားတာပြဿနာပဲကွာဆရာရေဒီမှာလဲဒီလောက်အရေးကြီးနေတာတွင်းပေါက်တဲ့နေရာသွားမနေပါနဲ့တော့ဟိုမှာလဲအရေးကြီးတယ်တွင်းအောင်မကူဖြစ်မှာပြီးတော့ငါလမ်းပဲလို့ပြောထားတာငါ့ကိုစောင့်နေကြမှာကွာဒုက္ခပါပဲကွာဘာလို့အောင်မကူမသိတော့အဲ့ဒါဆိုရင်လဲဆရာရေကိုသားကျော်တို့ကိုကျွန်တော်သွားပြောလိုက်မယ်ဆရာကိုစောင့်မနေနဲ့တော့လို့မင်းသွားလို့ပဲဖြစ်မလဲဒီမှာအရေးအကြောင်းဆိုမင်းရှိမှဖြစ်မှာငါ့မတန်မစွမ်းတွင်းလဲအောင်မဖြစ်မယ်ညာလေးလဲမိန်းကလေးမွေးမကူဖြစ်မှာ